ကဲတာတော်သူအလုံးမင်္ဂလာပါ Merry Christmas to you all အဲဟုတ်ကဲ့ပါတာတော်သူအလုံးအတွက်ပျော်ရွှင်သောအတိတ်ပဲရှိသော Christmas ဖြစ်ပါစေလို့ဆရာမဆုတောင်းပေးပါရတယ်အဲဒီမှာနာမည်ကဂျုံဒေါ်ဂျုံဂျုံဖြစ်ပါတယ်လို့နော် Ruby ဂျုံနော်အဲဆိုတော့ကဲဟုတ်ပါပြီပုံပြင်လေးမှာပြောခင်ကိုဒီရွှေကျန်းချစ်လေးကိုပေါ့နော်လိုက်ဆိုပေးပါအောင်လို့နော်ကမြင်ရလားမြင်ရတယ်ပြင်လိုက်ဆိုမယ်နော်ရွှေကျန်းချက်ရွှေကျန်းချက်ရှင်ယောဟန်ရှင်ယောဟန်အခန်းကြီး1အခန်းကြီး1ပိုင်းငယ်30မှ32ထိပိုင်းငယ်30မှ32ထိထိုသူသည်ဤလောက၌ရှိတော်မူပြီဤလောကကိုလည်းဖန်ဆင်းတော်မူပြီသို့တော်လည်းဤလောကသည်ထိုသူကိုမသိသူသည်မိမိဒေသအရတုံးကြွလာတော်လေမိမိလူမျိုးတို့သည်သူကိုလည်းမခံပဲနေကြ၏ထိုသူကိုလည်းခံသမျှတော်သူတည်းဟုသောကိုယ်တော်ကိုယုံကြည်တော်သူတို့အားဘုရားသခင်ဤသားဖြစ်ရသောခွင့်ကိုပေးတော်မူ၏ကဲဟုတ်တယ်เนาะဒါဒီဒါရှိချမ်းချက်ပေါ့เนาะဒါကိုကျန်းစာအိုးလို့ခေါ်တယ်ထာဝရဘုရားတမကျန်းစာပေါ့เนาะညာလေးမှာရေးထားပါတယ်လို့ဆိုတော့အဲ့ဒီထဲမှာပါပြောလဲဆိုလို့ရှင်ပေါ့เนาะထိုသူဆိုတာယေရှုဘုရားကိုပြောတာအခုမွေးဖွားတဲ့မွေးနေ့ရှင်ပေါ့เนาะအဲယေရှုခရစ်တော်တကဘာလုံးသူ့ရဲ့မွေးနေ့ရှင်ကိုကျင်းပကြတယ်ဆိုတော့ဤလောက၌ရှိတော်မူပြီဒီလောကမှာယေရှုဖះကြွလာတာဖြစ်တယ်เนาะဤလောကကိုလည်းဖန်ဆင်းဒီလောကကြီးလည်းဘုရားသခင်ယေရှုခရစ်တော်ဖန်ဆင်းထားတာဖြစ်တယ်ဒါပေမဲ့တို့တော်လည်းဤလောကတထူကိုမသိဒါပေမဲ့လည်းဒီလောကလူတွေအားလုံးကပေါ့เนาะအဲထိုသူကိုမသိဆိုတာယေရှုကိုမသိဘူးယေရှုဖះကိုမသိဘူးတဲ့သူဒီမိမိဒေတာရဲ့တွွာလာတော့လဲသူဒီဆိုတာယေရှုဖះကိုပြောတာเนาะယေရှုဖះဟာဒီလောကမိမိဒေတာရဲ့တွွာလာပြီမဲ့เนาะမိမိလူမျိုးသူ့ကိုလည်းမခံမင်းနေကြဤလူတွေကပေါ့เนาะသူ့ကိုလည်းမခံဘူးတဲ့သူ့ကိုဖះဆိုမယုံကြည်ဘူးပေါ့เนาะမယုံကြည်တဲ့အပြင်သူကမလုပ်ကြလဲခါတဲ့လောဝါခါတဲ့မှာတက်ဖြတ်ကြတယ်เนาะကဲရဲကြတယ်အဲ့ဒါကြောင့်မို့ထိုသူကိုလည်းခံတယ်မြတ်တော်တွေ့ဟုသောထိုသူကိုဆိုတော့ယေရှုဖះကိုလက်ခံတဲ့သူเนาะလက်ခံတဲ့သူယုံကြည်တဲ့သူဟာဘာရမလဲဆိုလို့ရှိရင်အမတားမတန်ဘူးကြီးမှားတဲ့အရာကိုရမှာစပြန်မဆန်တဲ့ဝယ်လို့ဝင်ရတဲ့အရာပေါ့နော်နော်အဲ့ဒါတွေကိုဖျားသခင်ပေးနိုင်တယ်ကိုရောကိုယုံကြည်သူတို့အယုံကြည်တဲ့သူတွေဟာဖျားသခင်သားဖြစ်ရတော့အခွင့်ဖျားသားသမီးဖြစ်ရတော့အခွင့်ရမယ်ဟာလေလုယာအာမင်ဖျားသားသမီးဆိုတော့ကကောင်းကြီးမင်္ဂလာခံစားရမှာဖြစ်တယ်မျိုးစုံတော့ကောင်းကြီးမင်္ဂလာရမှာဖြစ်တယ်စာရန်သားသမီးမဟုတ်တော့ဘဲနဲ့ဒီဖျားသားသမီးယေရှုရဲ့သားသမီးမဟုတ်တဲ့သူတွေကစာရန်သားသမီးဖြစ်တယ်ဆိုတော့စာရန်သားသမီးဆိုရင်စာရန်ဆိုတာတိလားအေးစာရန်ဆိုတော့မကောင်းဘူးနော်အစိုးရင်စိုးပြန်ကလေးတွေကိုငိုအောင်လုပ်တယ်ကလေးတွေကိုဘိုင်းနာအောင်လုပ်တယ်ကလေးတွေကိုတေးအောင်လုပ်တယ်မိဘစကားနားမထောင်လုပ်တယ်တရားရင်တွေရံဖြစ်အောင်လုပ်တယ်အဲ့ဒါကစာရန်ဖြစ်တယ်အဲ့ဒီစာရန်ကပေါ့နော်အေးဟုတ်တယ်မကောင်းတဲ့အရာကိုပေါ့နော်သူကပေးတယ်ပေါ့နော်ဟိုဒါပေမဲ့ယေရှုဖျားယုံကြည်တဲ့သူကဘာရမလဲဖျားသားသမီးရမယ်ဖျားရန်သားသမီးမဟုတ်တော့ဘဲနဲ့ဖျားသခင်သားသမီးဖြစ်မယ်ဟာလေလုယာအာမင်ဖျားသားသမီးဖြစ်သွားပြီဆိုလို့ရှိရင်ဖျားသခင်ကသူ့ရဲ့သားသမီးတွေကိုကွဲကားတယ်အခုမိဘတွေကကိုသားသမီးကိုမကွဲကားဘူးလားအဲကျမအောင်အာရှီအောင်ဆဆာတွေကျွေးတယ်ညအဖိုးနဲ့ချင်းထောင်းတွေကိုအောင်ထောင်ပေးထားတယ်အဲ့ဒါလိုပဲဖျားသားသမီးဖြစ်တဲ့သူတွေဆိုလို့ရှိရင်ဖျားသခင်အများကကွဲကားတယ်ဒုက္ခမရောက်အောင်ဆင်းရဲအောင်စားစရာလည်းမပြတ်အောင်ပေါ့နော်ဆဆအရာရာဖျားသခင်ကျွေးမွေးတာဖြစ်တယ်ယေရှုနာမတိုင်ပုံကြည်ပါစေကဲဟုတ်တယ်ကဲဒီမှာကြည့်ကြပါဦးနော်အဲဒီမှာရုပ်ရှင်ပြမှာဖြစ်ပါတယ်ဟုတ်တခါတော့ကတာတော်သမီးတို့ကြောင်းမှလည်းတင်ဖူးမှဖြစ်တယ် Alfred Brin ဆိုတာကြားဖူးလားအေးမကြားဖူးစင်ကြားအခုနော်ဆရာမပြောမှဖြစ်ပါတယ်ဆိုတော့ Alfred အေး Alfred Brin နော်ဆိုတော့ဘယ်နာမှာ Alfred Brin ကဘယ်မှာနေတယ်လဲဆိုလို့ရှိရင်အင်္ဂလန်နိုင်ငံဘယ်နိုင်ငံလဲဒါတကယ်ဖြစ်ရမှဖြစ်ပါတယ်လို့နော်ဆိုတော့အင်္ဂလန်နိုင်ငံမှာ Alfred Brin ဆိုတာရှိတယ်။ကဲဒီမှာသိကြပါအောင်။သူကအင်မတားမှတကိုးတော်ကြီးမားတယ်ပေါ့နော်။အဲသူကအုပ်ချုပ်တယ်။သူအုပ်ချုပ်တဲ့စချိန်မှာဆိုလို့ရှိရင်အသက်က23နှစ်ပဲရှိသေးတယ်။ဒီရင်တချို့တွေကစဉ်းစားမယ်။အာဘီရင်ဆိုတော့အာပြောမယ်။ဟာအမေးဒါမဲ့ပြောနေမယ်လို့စဉ်းစားရင်စဉ်းစားမယ်။ဒါပေမဲ့
ဟိုဘရင်ရဲ့ဘဝမှာလည်းရန်သူတွေဆိုတာအများကြီးရှိတယ်။တိုင်းနိုင်ငံတစ်ခုနဲ့တိုင်းနိုင်ငံတစ်ခုဟာအမြဲဆိုတာပြိုင်နေတာဖြစ်တယ်။အုပ်ချုပ်ရေးကစားစီးပွားရေးကစားပေါ့နော်။ဆက်ဆက်အရာရာကစားဘာလို့ဘာဖြစ်နေလဲဆိုလို့ရှင်သူတို့တွေဟာဆိုလို့ရှင်ရန်သူတွေရှိတယ်တိုက်ခိုက်နေရတယ်ကိုယ့်ရဲ့နိုင်ငံသူနိုင်ငံသားတွေကောင်းစားအောင်ပေါ့နော်။သူတို့ကစူးစမ်းလုပ်ဆောင်နေရတယ်စဉ်းစားညံ့သုံးရတယ်စဉ်းစားရတယ်အကောင်းဆုံးဖြစ်အောင်သူတို့လုပ်ဆောင်ရတယ်။နားလည်လား။เออหอกบาร์เกจิมาหล่าซะบะยินสรชุยตรปูริตะคาเลยเนาะอะลิลินตะปะเนี่ยผิดจริงล่ะแกตะละตะเมียเนาะจีตาละหาจะมาผิดจริงแหละส่องน่ะผิดเดสรเอลฟบีนฮาเลยบ่เนาะตะเก้เว้ยอะตะ23นี่มาบ่เนาะตูอุ๊บชุบเลยยัดดูริโอบ่เนาะ6จิ่งชิติโอตูสะตะยะเดเนาะสะตะยะเดปีรอแล้วก้อมมวยสรอุ๊บชุบยะเดยันดีริตูอ่ะออนไลน์แค่เดปีมาตูอุ๊บชุบบีนาวโห6นี่จาละได้อะคามาบ่เนาะตูยะยันดูเรบะดูเลยสรเด้งဒင်းလူမျိုးတွေသူရဲ့ရန်သူတွေလေအခုချိန်မှာဆိုလို့ရှိရင်အင်္ဂလန်နိုင်ငံပြတိုက်မှာသွားရင်သူရဲ့ရုပ်ထုတော်ကြီးဘောနော်မြင်ရမှာဖြစ်တယ်ဒါကတော့လုံခက်တော့ဖြစ်ပေါင်းဖြစ်များစွာကြာတဲ့အချိန်မှာဖြစ်ဖြစ်တာဘောနော်ဒင်းလူမျိုးတွေကဘာလို့လဲငင်းချမ်းရင်ယူမယ်ငင်းချမ်းရင်ယူမယ်တဲ့ငါတို့ကိုယ်တော့လက်ခွင့်ပေးပါတဲ့ငင်းချမ်းရင်ပေးပါတဲ့ငါတို့နေတော့မတိုက်တော့ဘူးဆိုမှဘောနော်သူကိုလိန်တာအဲ့ဒါနဲ့သူတို့တွေကလည်းအဲ့ဒီနိုင်ငံမှာနေခွင့်ပေးတယ်ငင်းချမ်းကဲငင်းချမ်းစွာနေပါဆိုတော့ခါမှသူတို့ကသူရှင်မင်းယူလိန်သွားတာရှင်မင်းငင်းချမ်းရင်မယူပဲနဲ့သူတို့ကကားတဲ့မမျှော်တဲ့ချုံတိုက်တဲ့ခါကျတော့ဒီ Alfred ဘီရင်အဖွဲ့ကရှုံသွားတယ်ဆက်ရှုံသွားတာဆက်ရှုံသွားတဲ့ခါကျတော့ဘယ်လိုနေမလဲဘယ်လိုမဖြစ်လဲဝမ်းနေမယ်ပြီးရင်ဘာလုပ်လဲထွက်ပြေးမယ်လို့ပဲအာထွက်ပြေးသွားတဲ့အချိန်မှာသူကလည်းယာဒုက္ခရောက်ဘယ်နှမချာမြုံနေရောအမအွေးချင်းမှပြေးရတယ်အဲ့ဒီအချိန်မှာလူတွေအားလုံးတော်တော်များများပြေးကြတယ်အဲ့ဒီအချိန်မှာပဲဒိန်းလူမျိုးတွေကသူတို့နိုင်ငံကြီးကိုတင်ပိုက်ပလိုက်တယ်အဲ့ဒါကျတော့ဘီရင်ကတော့သူကကိုဖြောက်ရတော့တာပေါ့နော်ရှင်မင်းဝတ်စုံကအကုန်လုံးချွေရတယ်ယူယူနွားချောင်းတောက်ဖို့စုံလေးနဲ့ပဲဝေးရဝေးမှာပေါ့နော်ယူဖြောက်ယူကိုဖြောက်ရတော့တာဖြောက်ဆိုတာသိလားအဲသူရှင်မင်းလိုမနေတော့ဘူးပေါ့နော်ဟာသူ့ကိုပဲရှင်မင်းဆိုတာဖတ်မိရင်သူတို့တတ်မှာလေအဲ့ဒါကြောင့်ယူပြတ်သွားအောင်သူကသူများလည်းမသိအောင်ပေါ့နော်ယူပြောင်းသွားတာပြောင်းတော့ဝက်ဆိုင်လာချိုးပြီးမှာပေါ့နော်သူကဆက်ရှုံရတယ်ယာဝန်နေတယ်အိုးသူပြန်ဆူတောင်းနေကြရင်အင်္ဂလန်လူမျိုးတွေငါတို့ဘလို့နဲ့ပြန်ပြီးမှအုပ်ချုပ်နိုင်မလဲ။အိုးငါဘလို့ပြန်ပြီးမှဆူစီးနိုင်မလဲဘလို့အုပ်ချုပ်နိုင်မလဲဆိုတာစိတ်နှလုံးသားထဲသူစဉ်းစားနေတယ်။စာငတ်နေတယ်ဆူတောင်းနေတာဖြစ်တယ်။အဲ့ဒါနဲ့သူကဘယ်ရောက်သွားလဲဆိုလို့ရှိရင်လေသမားတူရဲ့မိသားစုတူရဲ့အိမ်ကိုရောက်သွားတယ်။အိမ်ရောက်သွားမှသူကတကားပိတ်ထားတာ။တကားပိတ်ထားတဲ့ခါကျတော့သူကတော်တော်ဆိုမခောက်တာ။အင်းရှင်နေရှိလားမခောက်တဲ့ခါမှသူကလည်းလေသမားတွေကလည်းဘောနော်။ဘာလဲဆိုမှမြင်လား။ဘာအရင်သူတို့ရဲ့ရှင်မင်းဆိုတာမသိဘူးအမှန်ဆိုအဲ့ဒီအင်္ဂလန်နိုင်ငံမှာပေါ့နော်သူတို့ရဲ့ဒီအဲ့ဒီအင်ရှင်လေသမားမိသားစုကလည်းသူတို့ရဲ့အဲအရင်ကသူအုပ်ချုပ်တဲ့နယ်ပြည်တွေပဲဟိုတောရွာဘက်ကိုရောက်သွားတာအဲ့အမှားလာခါကျတော့အဲဒါဆိုလို့ရှင်လားထိုင်ကဲဒီမှာလောက်မစီလဲမခိုင်းတာရှင်မင်းပေါ့နော်အမှန်ဆိုသူတို့ကမသိဘူးနော်အင်ရှင်လေးများသူမိန်းမကလည်းရှိုင်းရှိုင်းဆိုင်ဆိုင်နဲ့ရိုင်းရိုင်းဆိုင်ဆိုင်နဲ့သူ့စကားပြောတယ်တဲ့เนาะဆိုတော့အမဆိုသူကတော့စိတ်ထဲမှာတော့အိုးကျွန်တော်နိုင်ငံဒီရန်သူတွေပြန်နိုင်သွားရင်ဒီနိုင်ငံတော့ပြန်တည်ထောင်မယ်ကျွန်တော်သူကောင်းဝင်စောက်ထုတ်မှာဆိုမှသူကစဉ်းစားနေတယ်ဒါပေမဲ့အင်ရှင်တွေကငါတို့ရဲ့ရှင်မင်းအရင်တော့ရှင်မင်းမလားဆိုတော့မသိဘူးသူကရုပ်ပြောင်းသွားတယ်ဆိုတော့ Hey Time ဒီခက်ပြီးရင်စားဖို့ဒီ remote တွေကိုဖုတ်လိုက်ဆိုမှခိုင်းတာအမှန်ဆိုရင်ပေါ့เนาะသူရဲ့နိုင်ငံပဲသူမရောက်လို့ဖြစ်တယ်เนาะသူတို့မတီးလို့ဖြစ်တယ်အဲ့ဒါကြောင့်ဒီလိုပဲစံစာထဲမှာလည်းထိုးသူကိုလက်ခံသမျှတော့သူဒီဟူတော့ကိုတော့ကိုယုံကြည်စောသူပေါ့เนาะဘုရားသခင်တာသမျှဖြစ်ရမယ်ပြင်ပါလေထိုးသူကဤလောကသို့ကြွလာတယ်သူလည်းရှင်မင်းလည်းဒီလောကကိုကြွလာတာဖြစ်တယ်ဒါပေမဲ့လည်းဤလောကကြီးထိုးသူကိုတီးလားထိုးသူကိုမတီးဘူးเนาะဆိုတော့အဲ့လိုပဲသူကလည်းသူတို့နေမီတာမှာသွားပြင်မဲ့လည်းပေါ့เนาะအဲ့သူတို့တွေကိုမတီးတဲ့အတွက်သွားမှာဖြစ်သွားလေသူကိုရရင်ဆန်းဆက်ဆန်းတာဖြစ်တယ်။ရရင်ဆန်းဆက်ဆန်းတဲ့အခါကျတော့နင်းကျန်သူတို့ကအိုးလေသမားမာလေလောက်သွားကြတယ်။သူကိုနေကအင်မူပြီးတော့မဟုတ်ဖို့ဆိုမှပေါ့နော်။သူကလည်းမဟုတ်ဖို့ရင်းနဲ့ပါဆိုလို့လာတယ်ရှင်မင်းရတယ်ပေါ့နော်။ဟာတိုင်းပြည်ငါတို့ဘယ်လိုဆက်နိုင်မလဲဘယ်လိုနဲ့ငါတို့အောင်မြင်ချင်းရမလဲဆိုတော့စဉ်းစားတဲ့အခါမှာတခါတည်းသူကဘာဖြစ်သွားလဲ။အဲ့ဒီမဟုတ်ဖို့တဲ့ဟာသတိမိသွားတာ။ဟာအဲ့ချက်သွားပြီးယူရမယ့်ဟာဆိုတော့မသိတော့ဘူးပေါ့နော်။မဟုတ်ဖို့တဲ့ဟာမသိတော့ပဲနဲ့မဟုတ်ကတူးသွားတာမဲတူးသွားတာမိတွေ့ခဲလို့ဖြစ်သွားတာ။ဆက်လို့ရအောင်မလား။သာလုံးမရတော့ဘူးဆိုတော့သူကချစ်သွားလဲဆိုလို့ရှိရင်ဟိုဟာပေါ့နော်အဲ့ဒီလေသမားမိသားစုကမြားပြန်လာတာဟဲ့နေမဖြစ်လို့နေစားဖို့မဟုတ်ဖို့တာကိုရောမဖြစ်လို့နေမကြည့်ကောင်းကောင်းမကြည့်တာလဲဟမ်နေကဘယ်လိုမျိုးဧည့်တယ်လဲ
นี่ชาพูดตรงกูชาพูดตรงน้องไหนมุสล็อนี่นี่มาเนี่ยแหละบาเลยสมังเอาด่าเลยตัวยังวันเนี่ยเลยโอ้งาชิมยินเอลฟรีบินสระตุรุมตีแค่รูเบงาคุลุมยูเอาด่าอะไรจังมั้งโอ้สมังวันเนาะตัวบ้ามันมาเปลี่ยนมาเปลี่ยนให้แค่ส่วนนี้ได้เลยเลยเอลูมาตะเคียนชูกันเลยดีล็อกเอาจ้าลาปีเมื่อวันเนาะดีล็อกเอาตัวพันสินเดิมดีล็อกเอาตู้มันตีเรียดตู้บาลุตู้คนเล่นมาขันจับบูอ่าดาพยาตาเราไม่พ่อแม่พยาตาเราไม่พ่อแม่ลูกเปลี่ยนขันจับบาลุเลยเฮร้องมินเจอะไรตัดชินเนี่ยอ่าบาพี่ลูกไม่พ่อยันเลยงานนี้เอาลูเมบาพี่ลูกชิมีมุ้ยพ่อยาแหละสมัตุโกเป็นยาชีวะเนาะนี่โนเป็นมามุ้ยเลยสระเงาเยี่ยมจ่อตัวสิบเทมาบ่เนาะตัวตัดชินลูกตัวเป็นมามุ้ยเลยสระเปียวบ่าสมัตุโกตัดผู้พี่ผู้เป็นสินสาเลยพี่มาเป็นยาชีวะตัวเป็นมาเปียวเลยข้ามาเฮร้องมินจะบาลูเลยนั่นนี่เอาอยู่จ้าเลยกันเลยกงลงตาสมัตุไม่ถูกด่าตีละแต่ตัดผู้จะลำเจ้าอุล่ะตัดผู้สองนับเช็ดเด็ดเก๋ไปบ่เนาะตัวสโลชินเลยตัวอเมริกามารีพี่เป็นแม่ตัวเพื่อหายอดตั้งมโหบูเนาะพี่อาจจะเข้าใจชินเอาวิญญาณเอาอาภิปรตรีเจียมพี่เดี๋ยวสรน้อยสักคนว่ามุ้ยพ่อเดี๋ยวสรว่าพี่รู้เลยนี่ชาชิ้งพอพี่อาภิเดี๋ยวเนาะแกดีแค่มาน้อยสักคนมุ้ยเดี๋ยวชีละมาชีบูเขาเดี๋ยวยิ่งชวนน้อยสักคนมุ้ยเดี๋ยวสรลูด้าอ้าลงสีเงี้ยฉันทำมาเยอะกูกลัวลูกอย่างน้อยสักคนมุ้ยพ่อเลยเนาะตู้แล้วมาขันจะพี่มาตัวชีละแล้วขามาแล้วบาลูเลยเอ้ตัวพี่ว่าตอนนี้ตัวเล็กแต่มาลูกเดี๋ยวน่าจะมีหัวในไทยเนาะสรตะเก็บพี่จะมันชีเดี๋ยวสรนี่ถ้าอย่างตัวลูกแล้วชูซาเล็งมาอภิจะข้ามามาลูกผู้วะเนาะยิ่งชูพี่อาหาแล้วแม่ตู้ยังรู้เลยตู้ยังในงานมาช่วยรู้เลยตู้แล้วมาขันจะบูเนาะสรยิ่งชูพี่อาบาลูเลยสรชิมบ่เนาะจีละแล้วขามาแต่ต้องสนุกในปีเดียวกันว่าฉันว่าจะมาเราอัดเวทาร์เราต้องมีรู้อัดเวบอเนาะดูแล้วว่าการไหนมาตีขันปีรับชิดเดมาเนาะแล้วว่าการไหนมาฉันว่าจะมาเราอัดพิโกสาตีขันปีรับชิดเดเนาะสรตูดีมิมิดีใจจ้าตูดูรู้มิโรตีมิมิรู้มิโรตีตูก็เลยมาขันเบนิจาร์เลยบาดพี่เราแล้วว่าการไหนมาใหญ่เลยเฮ้ยเนี่ยจะเข็นรูปเยอะเลยพังสมัยใหญ่เลยลูเรียเลยยอมมาเสียตาเลยอะลาเปียนมีนัดไปยาวกะลาซะนี่บาดพี่เรางั้นกูว่ากูจะขึ้นรูปย่อเลยพังสมัยใหญ่เปลี่ยนไปทุยสมัยตะขาเล็กตะทุยได้ยิ่งช่วยมีน้ำมาทุยดีจะบอกเนาะพี่โอ้ดีทุกช่องเนี่ยตะขาเล็กจริงทุกอย่างเลยใช่ดับตายอะไรแบบพี่เราใหญ่จะเลยสรุปชิมบอกเนาะโอ้จนเราจะมาเราล็อกการูดาร์เลยที่อาลงกูยิ่งช่วยอยู่สองตัวรับเช็ดเลยยิ่งช่วยแบบพี่เราน้าสักคนมันมุ่ยพ่อเลยที่ละที่ที่ขันที่เป็นไงเสงาเยซูคริสต์อภิเษกต่อตัวโลกเกิดเช่นหาอีโลกาตัวจวาลารมูเรเนาะเกิดเป็นผู้ยันจวาลาราพี่เดพี่มาเจ้าต้องสตองเนี่ยมาที่มาตุยดีด้วยล่ะทีนี้จะมาเราอัดเวลว่าการมาที่คัมภีร์ราพี่เดเขามาสู้ตัวผู้สู้เดงารุลกันเนี่ยอภิเษกลูกเดียตัวเล็กมาตามหัวเช่นขายาเดงารุชราวันมาเก้าเนี่ยยาเรลูกเดียตุ้มยาวกันเดมาเก้าเนี่ยยาลูกเดียตัวชราวมาวะเนาะตามหัวเนี่ยเช่นขายาตุยเดง่ายชุดเดนับเบียร์เนี่ยแต่หลานเนี่ยสู้เช่นขายาเดตุยเดง่ายชุดเดบ่เนาะเราเนี่ยไปยิ่งชูพี่หาสโลชิมบ่เนาะอาจจะถอดตัวรับเช็ดเดแล้วเราจะมาลูดารู้อาจจะอธิคันปีรับเช็ดบาร์เลยเนาะพี่มายิ่งชูหาเตบีมาเสร็จตัวรับพี่อาจจะเข้มหอบูตัวบาลุกเลยสโลชิมบ่เนาะเอ๊ะที่มาตามาออสยาออสยาอยากคู่พี่ลาเลยเอ๊ะตัวหาชิมเปียนทามยาวเดเนาะยิ่งชูพี่หาเตบีมาชิมเปียนทามยาวเดคู่เชิงมาสโลชิมตัวก้าวกินในงานมาบ่เนาะชีนี่บาร์เลยกางเกงจะจอดตัวเว้ยกางเกงเองมาตลอดจะมีจุดนั้นจะมาเราด้วยตลอดจะมีตู้ยงจีได้ตัวเลยวะเนาะพี่อาจจะมีพี่ได้ตัวเลยกูนี่ยาขันในเป็นเส้นทารเลยตู้กูยงจีได้ตัวกางเกงเองมาตัวข้อสองตัวมาพี่ได้ฮาเลลูยาท้าวรับเจ้าชิ้นส่วนในทางไหนไม่พี่ได้ดีล็อกกามาเราอุจินนาเส้นชีเลยมาเจ้าวะเนาะดีล็อกกามาเราเจ้าในขนาดเลยเว้ยกางเกงเองมาอะไรจะมาชนเราบ้าลูกพูดเลยเส้นนี้ลงอาจจะไม่เน่เยซูพระองค์ยงจีละขันพูดเลยก็ในหลวงตาที่มาเยซูก็มีอะไรจะตะเคียนเกิดจริงๆอ่ะพี่ยงจีละขันได้อาคามะพระตะเคียนตาจะมีพี่คนยามเองฮาเลลูยาเกี่ยหกบาทเลยดีมากจีเอลฟรีบินฮาเลตัวมีผู้จองมาบาทพี่เลยเอลฟรีบินฮามีผู้จองมาบาทพี่ตัวเลยมีผู้จองมาไม่พูดด่าไม่จู่ตัวเลยน้อจู่ตัวอาคามะดังแม้ตู้คนว่าจังตายูยูจังตัวแต่มาลูกเทียนจ้าเลยดังแม้เอลฟรีบินฮันตันี่จ้าตัวบาปเป็นพิษเลยดีใจไม่พิษตัวรามหัวบูตู้เย็นในงานยันติยูริวะเนาะตัวเสพเปลี่ยนในเนี่ยเสพเปลี่ยนในเนี่ยขามาตัวสโลชินเปลี่ยนบีมาโอ๊กโชยาเลยเนาะดาริยาดาแกเอลฟรีบินยังบ่เนาะเปลี่ยนเสพได้เปลี่ยนเสพได้ขามาตัวที่นี่จ้าเราบาปพิษตัวเลยสโลชินเปลี่ยนบีมาตัวโอ๊กโชยาเลยอกชุยาละคามาตะคาเดตัวแหนงงามมาตัวแก้วชิมิยินดิแทมกะตัว
တော့ပြန်ပြန်စီးစင်ချမ်းသာတဲ့အုပ်ထုပ်နေတဲ့အခါမှာချီးကျူးကြတယ်ချီးမွမ်းကြတယ်အဲ့လိုပဲယေရှုဖျားကလည်းဒီနေ့ကြာရင်သူကမင်းစီးစင်ဘုန်းတော်အာနုဘော်နဲ့အုပ်ချုပ်မဲ့ရှင်မြင်ဖြစ်ပါတယ်ဟာလေလုယာအဲအဲ့ဒါကြောင့်ယေရှုဖျားကိုရောက်စီတဲ့ယုံကြည်တဲ့ခံပွင့်ရန်လိုအပ်ပါတယ်ကျမ်းသာသူရောက်စီတဲ့ဖျားရှင်တိုင်းကောင်းချီးပေးပါစေ